တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animax Anime ကနေပြန်ကြည့်ဆိုလိုက်ပါတယ်ကျွန်တော်နေ့နဲ့စပေးမဲ့ Anime ကတော့ Zoom 100ရဲ့ Episode 1ပဲဖြစ်ပါတယ်ဇလန်းအဆမှာလူတောင်မြစ်ပတ်ထဲမှာထွက်ပြေးနေတော့ Zombie ကလူတွေကိုစားနေတာကိုတွေ့လိုက်ရတယ်နောက်တော့အဲ့လူနောက်ကိုပြေးလိုက်ကြပြီးငါဒီထက်မပြေးနိုင်တော့ဘူးဒါဘလို့ငရဲကြီးလဲဟရဟန်းရင်ကနေ Zombie တကောင်ပြုတ်ကျလာတယ်အဲ့ဒီရုပ်ရှင်ကိုကျွန်တော်ကြည့်နေတာလေအခန်းကရှုပ်ပွားနေပြီမဲ့ခောက်ဆွဲစားပြီးအလုပ်လုပ်ရတာကရုံးမှလုံးနေရတာထပ်တော့ပုံမိုက်တယ်နောက်ကျနေပြီငါအိမ်မှဖြစ်တော့မယ်မနှက်ကြရင်အလုပ်သွားရအောင်မယ်ပြောနေရင်လည်းလဲကြသွားကငါလုတ်ကမသွားချင်းဘူးအဲ့ဓာတွေကလုံခက်တဲ့၃နှစ်ကစခဲ့တာပေါ့ကဲငါတို့ရုပ်ရှင်ထုတ်လုပ်ရင်းမှာလူတစ်တယောက်ရောက်လာတယ်ကျွန်တော်ကအာကီယာတန်တိုးပါကိုကြီးပေးကြပါဦးဝမ်းကျူဆိုကြတယ်အကုန်လုံးကပြုံးရွှင်နေကြလို့ကျွန်တော်လည်းပြောင်းနေခဲ့တာပေါ့စိတ်ကူးထဲကအတိုင်အလုပ်ရသွားလို့ရီမန်းချက်လည်းပြည့်သွားတာပေါ့ပညာတတ်ကြီးဖြစ်ကိုဖြစ်လာရမယ်ဟာကံကောင်းရင်အမှုပညာရှင်နေနဲ့ပါတွေ့နိုင်သေးတာပဲဒါကမင်းထိုင်ရမယ့်စပွဲပဲမင်းနားမလဲတာရှိရင်ဌာနမှုခိုဆူကီကိုမေးလို့ရတယ်ဝမ်းသာပါတယ်ကိုကြီးပေးပါဦးနော်ကောင်မလေးတယောက်ကကျွန်တော်ကိုဝင်တိုင်းမိသွားလို့ကျွန်တော်လည်းကူကောက်ပေးရင်းနဲ့အခြေချင်းစုံသွားတော့ဂျင်ထဲမှာပန်းနေပွင့်သွားတာပေါ့သတိပြန်ရလာတော့မှအ мян ကောက်ပေးလိုက်ရတယ်ကျေးဇူးပါငါးနာမယ်ကဆောက်အိုရီအိုတိုရီစင်းကင်ဌာနကလေကျွန်တော်ကိုလည်းကူညီပေးပါဦးနော်သိချင်တာရှိရင်လာမေးလို့ရတယ်ငါးထိုင်ကုံကအဲ့နားမှာလေပထမဆုံးရမှာကန်ကောင်းပါစေနော်စော်ကရှေ့ကြီးကွာညကျတော့စားတော့ဆိုင်မှာတောက်ကြတာပေါ့ညီလေးစော်ရှိလားကျွန်တော်က FA ပြမင်းနေထားသေးနဲ့ကွာဆက်စရာကြီးရုံးမှာမင်းလိုက်ချင်တဲ့စော်ရှိရင်လိုက်နော်ငါညီကျေးဇူးပါကိုမင်းကြည့်ရတာအကစားနေပါလေလုပ်တဲ့ပုံပဲဟုတ်ကျောင်းတော့ကရပ်ပီကစားတယ်လေဟာမိုက်တာပေါ့ကွလမ်းနေတော့ငါတို့တော့အားကိုးလို့ရတဲ့လူတစ်တယောက်ရောက်လာပြီပဲကျွန်တော်ကိုစော်လေးကလှမ်းချီရလို့တော့နည်းနည်းတောက်လိုက်ပြီသူမအထင်ကြီးအောင်လို့လှုပ်ချစားတော့မယ်လို့ဆုံးဖြတ်လိုက်တယ်စားတော့ပြီးရင်ပြန်တော့မယ်လို့ထင်လို့ကျွန်တော်ကနှုတ်ဆက်ဖို့လုပ်နေတော့သူတို့ကရုံးပြန်ပြီးအလုပ်လုပ်မယ်လို့ပြောတော့ကျွန်တော်လည်းကြောက်သွားခဲ့တယ်မနေ့နှစ်နာရီအထိဆက်လုပ်နေကြလို့ဘာတွေဖြစ်နေတာလဲညီဘယ်တော့ပြီးမှလဲခဏနေရင်ကိုအဲ့လိုနဲ့ပထမဆုံးနေ့မှညလုံးပေါက်သွားခဲ့တယ်နောက်နေ့လည်းအဲ့လိုဖြစ်နေလို့ဘယ်အချိန်အိမ်ပြန်ရမှလဲလို့တွေးနေမိတယ်အိမ်ပြန်လို့မရသေးဘူးလားကွာသိပြီစရာနောက်တော့နှစ်ရက်ကျော်မှအိမ်ပြန်နိုင်ခဲ့တယ်အိမ်ရောက်တာနဲ့လှည့်ပြီးအနားယူလိုက်ရတယ်လေကြည့်ရတာအဲ့ဒီကုမ္ပဏီကမိသားစုကုမ္ပဏီပဲဖြစ်ရမယ်အလန်းမြေလို့မထချင်မဲ့ထလာခဲ့ရတာပေါ့ဘယ်ချိန်မှအိမ်ပြန်လို့ရမှာလဲအဲ့ဒီလောက်ကမသွားချင်တော့ဘူးကွာနေပါဦးငါဘာတွေဘူးနေတာလဲအဆင်ပြေသွားမှာပါမိသားစုကုမ္ပဏီပဲဟာငါပဲရွေးချယ်ခဲ့တာလေစူးစမ်းရမှာပေါ့ငါကိုထင်မသေးစမ်းနဲ့ကုမ္ပဏီကနှစ်တိုင်းအပျောက်ခီးတွေလည်းထွက်ပေးတယ်ပိတ်ရက်တွေလည်းရှယ်ပေးတယ်အဲ့ဒီနာရွက်တွေကိုယူတဲ့လူကတော့မရှိသလောက်ပဲတဲ့မိသားစုအလုံးမို့လို့အလုံးချိန်လည်းအိတ်လို့ရတယ်လို့ဖုန်းလည်းပုတ်လို့ရတယ်မင်းအရှင်လန်းကအချိန်ပိုချင်းမရတာဗရဏာကြီးစားလဲနာယီ150ပဲနာယီ200ကျော်မှစကားပြောမယ်ကွာစံပိုင်တွေလည်းသဘောရမ်းကောင်းကြတယ်တောက်လိုက်ညီလေးအကိုတိုက်တာငါဒီမှာလောက်တာ9နှစ်ပဲရှိသေးတယ်ခေါင်းဆောင်ခူဆူကီကလည်းအကုန်ငါ့ကိုပဲလာပြောနေကြတယ်အုံနောက်ကဘာလို့ဘူးလဲဟာဘာငါ့ကိုမပြောပဲလှုပ်လိုက်တယ်သူကဒေါသကြီးပေမဲ့အတင်ပြတော့ရှယ်ကောင်းလို့ထွက်ပါပြေးရတယ်ရုံးကဝန်ထမ်းတွေကကျမ်းမာကြီးလဲလိုက်စားကြတယ်စကန်ကြီးရကိုရောက်တော့နည်းနည်းကျင့်သားရလာပြီငါဘယ်တော့ကရေချိုးခဲ့တာပါလဲဒီနေ့တော့အိမ်ပြန်ပြီးနှက်လိုက်အောင်မယ်တက်ကဟာရှိထွက်သွားလို့မင်းအစားဝင်ရမယ်နော်ဒီနေ့လဲညလုံးပေါက်ပြီပေါ့ကျေးဇူးပါအုတ်ကပြန်နေကျွန်တော်အပေါ်ကြလာပါလားဗျာဇော့ထန်တို့ထမင်းစားပြီးအလုပ်တွေပြန်လုပ်နေပါလားအိုတိုရီကျေးဇူးနော်ဒီရုံးမှာကျွန်တော်ကိုကျမ်းမာနေစေတဲ့ဖိုက်တာမင်းလေးကသူမပေါ့အိုတိုရီခဏလောက်လာခဲ့ပါအောင်ဟုတ်နောက်မှတွေ့မယ်နော်တန်တို့အထဲဝင်သွားတယ်เสียดีเนียจีก็อาสาบานับป้าตั้วจ่าเดจนครัชก็ตะทิงเยอาไรซาลีขึ้นนี่แกดาบ่องาบาลุดียงมาสะลุกนี่ดาแลอะลุเปียงเย็นกองมะล่ะดีเฉยมาเบมาลุตั้วชายามาแลงาถั่วเย็นแลจั่นแค่ลูกฤาดิ่เหล่ดอมาบัวจีก็ก้องไลดาเสิบแยบโบตะยียาโกยอกดอซีอีโกกาตุมีโกจ่อญามาติยุส่องไคบู่ตั่วซันญุงโกเปียนเปียนยีไคเนจนหลุท้าดางาขะชีนี่บีเนาะปี้ยอเลเมมะลุฉินเยตะชะลุโกลุไคไลเมต้อมมันบาเดเปียจนดีนี่เบลุมาล่ะหอအကုန်လုံးကိုလက်မှတ်ထိုးပြီးပြီကွာဘယ်လိုတောင်ပြောရတော့မှလဲစိတ်ပါလေတဲ့မိသားစုကုမ္ပဏီကြီးရဲ့အိမ်ပြန်တော့ဘူတာမှာခုံချချင်းစိတ်ပါဖြစ်နေခဲ့တယ်အိမ်ပြန်ရောက်တော့ခောက်ဆွဲစားရင် TV ကြည့်နေခဲ့တာပေါ့အဲ့လိုက်တိုင်းပြန်မနိုးလာချင်တော့ဘူးနောက်နေ့မနက်အလုပ်သွားဖို့ပြင်နေတော့ TV ကဘာမှမလာပဲဖြစ်နေတာကိုတတိထားမိလိုက်တယ်အိမ်တော့ခတ်လိုက်ပြီးစာရွက်တစ်ခုကိုဖတ်လိုက်တော့စပိန်နေရဘူးမဆောင်ရသေးဘူးပဲပိုင်ရှင်ကိုအိမ်မှာသွားခေါ်ပြီးမှထွက်မလာလို့ဝင်ချလိုက်တယ်အဲ့မှာလူသားစားနေတဲ့ဇွန်ဘီကိုတွေ့လိုက်ရတော့လန့်သွားတာပေါ့သူကငါ့ကိုစောက်ဖို့လှုပ်တော့ထွက်ပြေးတာနောက်ထပ်ဇွန်ဘီတွေနဲ့ပါညားတယ်ကျွန်တော်လဲရှယ်တုတ်ရင်းနဲ့နောက်မှတတိထားမိတာကဒီကောင်တွေကတကယ်ဇွန်ဘီကောင်တွေဘယ်လိုလုပ်ရမလဲဒီတိုင်းဆိုရင်ရုံနောက်ကြတော့မယ်တကားဖွင့်လိုက်တော့မြင်လိုက်ရတာကိုကျွန်တော်မယုံနိုင်အောင်ဖြစ်နေခဲ့တာပေါ့ဒီနေ့ကစပြီးအလုတ်သွားစရာမလိုတော့ဘူးပေါ့ငါလွတ်လပ်ပြီးဖင်ကွဲအောင်អော်လိုက်တာတလောကလုံးမှာကြားရလောက်တယ်ပျော်လိုက်တာဇွန်ဘီတွေလက်ကနေပြေးနေရပြီမဲ့စိတ်တက်ကြွနေခဲ့တယ်မနေ့ကတည်းကမြင်ခဲ့ရတာကအဖြူမဲကဘာကြီးပဲအခုမှအပြာရောင်ကောင်းကင်စမ်းရောင်တစ်ပင်တွေနဲ့အနီရောင်သွေးတွေကဘာကြီးကအရောင်တွေစုံနေဆိုတာဘယ်တော့ကနေကငါမိသွားတာလဲအလုပ်ကိုသွားစရာမလိုတော့ဘူးဆိုတော့ကြော်လိုက်တာအဲနောက်မှာတော့လဲနေရင်းနဲ့လှုပ်ချင်တာလေးတွေကိုစိတ်ကူးရင်နေခဲ့တာပေါ့စိတ်မဲကွာလှုပ်ချင်တာတွေအကုန်လုံးကိုဒီနေ့ကစပြီးအကုန်လုံးပြင်မယ်ဒါနဲ့ငါးဆော်လေးရော့အစင်ပြည့်ရဲ့လားစားပဲကြီးနဲ့နှက်နေရင်ဘာဖြစ်လဲကွာခ
န်စားချက်တွေကိုမျိုးတိတ်မဲ့အစားဇွန်ဘီစားပဲခံလိုက်တော့မယ်ငါကစကီလေးစီကိုစပိန်စီပြီးသွားတာလေတမျိုးလုံးကကြောင်ပြောင်နေပြီမယ်ငါတော့ပျော်ပြီးတကြွနေခဲ့တယ်ဇွန်ဘီနေမတွေ့အောင်သွားနေကြကသူမအင်ရှိကိုရောက်တော့စိတ်လုံရှာလွန်းလို့ဒူဘချောင်းသွားပြီမယ်အာတင်းပြီးဘယ်တီလိုက်ပြီမယ်သူမထွက်မလာလို့တကားဖွင့်လိုက်တော့ဘယ်ကြီးရဲ့ဖက်နှက်ကိုတွေ့လိုက်ရတယ်ဥက္ကရာကဇွန်ဘီဖြစ်နေကတထေးပြောချင်တာတွေရှိတယ်ကျွန်တော်အလုတ်ချိန်နေများလွန်းလို့လူလဲယူတော့မယ်။နောက်ပြီးဘာအတွက်အလုတ်လုပ်နေလဲဆိုတာကိုတော့နားမလဲတော့ဘူး။အာနာပေမဲ့ဒီနေ့ပဲအလုတ်ထွက်လိုက်ပြီ။ကျွန်တော်ကမသိတာတွေသင်ပေးခဲ့လို့ကျေးဇူးပါ။ဝင်ကျုံလိုက်တာတိုက်အောက်ကိုပြုတ်ချသွားတယ်။အိုတိုရီယေဟာမြင်လိုက်ရတာကိုမယုံနိုင်အောင်ဖြစ်သွားခဲ့ရတယ်။အဲ့ဒါကသူမလည်းဇွန်ဘီဖြစ်နေလို့စိတ်မကောင်းဖြစ်သွားတာပေါ့။အလုတ်ဆောင်ဝင်တဲ့နေ့ကစပြီးနင့်ကိုပဲအကြမ်းကြိုက်နေခဲ့တာပါ။ကျွန်တော်လည်းသူမလိုက်လို့ထွက်ပြေးခဲ့ရပြီ။နှုတ်ဆက်ပါတယ်ချစ်သူလေးယေညာပဲရောက်တော့ကျွန်တော်လဲစတိုးဆိုင်ရှိမှာအားဖြစ်ချူရီတောက်နေခြင်းနဲ့ဂျုံကိုသွားဆရာမလို့တော့တာအိမ်မက်လို့ပါပဲလားငါအကန့်ရောဘလောက်ခံပါအောင်မလဲဘွားကခဏလေးပဲစိုင်တိုင်းကိုဝင်လိုက်ပြီးပန်နဲ့စာအုပ်ကိုဝယ်လိုက်ကဇွန်ဘီမဖြစ်ခင်လှုပ်ချင်တာအခုတရားဆိုပြီးချရေးလိုက်တယ်အစုံလေးချက်ချုပ်ပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုထူပတ်ချုပ်တင်ရှိပါတယ်